ကျွန်တော်တို့တက်တာထဲမှာမမြင်ရတဲ့နယ်ပယ်ကနေဖခင်ကနေစီယူလာပြီးမှမြင်ရတဲ့နယ်ပယ်မှာကျွန်တော်တို့အကောင့်ထဲပေါ်ရမယ် Hallelujah Hallelujah Amen ဒီနေ့အဲ့ဒီတကောကိုရနိုင်တဲ့နီလန်းသုံးခုရှိတယ်ပထမဦးဆုံးတစ်ချက်ကတော့တင်ဟာဖျားသားဖြစ်ဖို့လိုအပ်တယ်ဒီချက်ကိုကျွန်မကြည်ကြဲဝင်ကျွန်မပြောတော့ဒီနေ့ကျွန်မကြည့်ရည်အားလုံးကခရစ်တော်တည်ရည်ရဖြစ်တယ်တင်ဖျားကိုဆံရတဲ့ဆိုတင်ဖျားကြောက်လာမှာဖြစ်တယ်တင်ဖျားကိုဆံရတဲ့ဆိုတင်ဖျားကြောက်ဖို့ကပေးမှာဖြစ်တယ် ဖျားကိုရှာမှာဖြစ်တယ်ကျွန်မအားပေးပြစေတင်ပါစာနေလဲကိုပြန်စင်စစ်တင်စာရဲနောက်ကိုတင်နေလိုက်တာဖြစ်တယ်မြတ်အာမင်ဒါကျွန်မဒီနေ့မှာစာရဲရာကဖျားဖြစ်ပါစေဖျားကတကောတော့ကိုလိုချစ်တတ်မဲ့စိတ်ရှိဖို့ဘုရားလိုရှိတယ်အခုတင်အခုရောက်နေတဲ့တင်စိတ်သက်ကိုကြည့်ရင်တင်ဘယ်ဘာရဝစာခဲ့လဲဘယ်ရကိုယူတော့ခဲ့လဲဆိုပေါ်တာဖြစ်တယ် ဟုတ်လားဟုတ်တယ်အဲ့ကျွန်မအားပေးပြစီဒီကနေ့တင်ထားတာမှာဆံငတ်ချင်းနောက်ဆင့်တွားဖို့လိုပြီဟာလေလုယာဟာလေလုယာဒီမဆံငတ်တဲ့ဥစ္စာဒီမရတဲ့ဥစ္စာအားပေးပြစီဒီဆံငတ်ဖို့လိုအပ်တယ်တကယ်တော့ဖယားရခင်ကဒီနေရာမှာပြောချင်တဲ့တကူစွာကပါလဲဆိုရင် တချို့ဖျားစီဖွင့်ပြချက်တော့ရတယ်ဒါပေမဲ့အဲ့ဒီဖွင့်ပြချက်ဒီတိုင်းပဲထားတာကျွန်မအားပေးချင်တယ်ဖျားကင်စီရတဲ့ဖွင့်ပြချက်ရပြီးဒီနေ့ပါလို့ရမယ်စတာပ်လုပ်ရမယ်နောက်တစ်ဆင့်ကိုတက်လန်ရမယ်ဝင့်ခံရမယ်ကျမ်းစာထဲမှာပြောထားတယ်ကောင်းကင်ကမှာပြောတယ်ဂီတောင်ယခုရတဲ့တကောကအမီပြုတ်ပြီးပါတဲ့မိတယ်လူတွေလက်ထက်တဲ့အစ်တရလူမျိုးကဲပါတဲ့ဘေးစု ဒီနေ့ကျွန်မတို့တရားထဲမှာအဲ့ဒီတကူစွာပါလို့ပြောချင်တာ revelation ဖြစ်တယ်ဖွင့်ပြချက်ဖြစ်တယ်ဒီနေ့ဘုရားကြောင်းလာတာဒီပါဖွင့်ပြချက်တွေရနေတယ်ဒီဘုရားကြောင်းလာပြီးဒီဖွင့်ပြချက်မရဘဲပြန်လာရင်းနဲ့မျိုးဆရာကောင်းတယ်ဒီနေ့တစုံဒီညာလာရင်တစုံတစ်ခုဘုရားဆရာနေလိုချင်ရမယ်ဘုရားတကယ်တင့်ကိုပေးပြီးတာဖြစ်တယ်ဘုရားဆရာနေရတဲ့ဖွင့်ပြချက်တွေကိုကျွန်မအားပေးတန်ဖိုးထားပါဒီခလေးလ
kirao yene aku yare dgo go ami pyo bi ma de me tan let te ma shi de etra le myo pyan mi ke ya me de dine chuma ro phaya ye dgo ro go revelation go ya bi ma pyao song no winyin ro phan ya me hallelujah pyao song no winyin de twa chuma ro ga pyan mi ma yan tu ye let te ne pyan lu yu bo lo wa de di ya go chuma ro ga won na shi ya me lan lwe ne tu ye yet ta ma phit ne bain sa phit twa lo de bus side phit ne tu ye pyan yauk la phwe de chuma ro ma ta won shi de Hallelujah. That's how I be as a thing. We are going to be a revelation of the Ami Puma. Tuavo Luate. Lobo Luate. Hallelujah. Tomorrow, Miare, Nepeare, Miare, Yapi, Tomorrow, Grand Pansimulu. Tomorrow, Lonely, that Loma, you get extra hard wall of Bolude. Hallelujah. Amen. The extra hard one, Lope, and I'm a power will release Loma Yahoo. Power release Loma Yahoo. Power release Loma extra hard wall of Bolude. ကျမ်းစာထဲမှာအချို့လူကြီးကဘာကြောင့်ရီဗလူရှင်းကိုလက်တွေ့လိုက်မလို့လဲဆိုရင်ယေရမိလို့ဖြစ်နေတတ်တယ်ယေရမိကဘာပြောလဲသိလားဖခင်တစ်ခါပြောတယ်ငါနင့်အမိဝန်တင်းကနေငါတင်းကိုဖန်ဆင်းထားတာဟုတ်လားဖခင်ကပရောဖက်အနေနဲ့သူ့ခေါ်တယ်ဒါပေမဲ့သူဘာပြောလဲကျွန်တော်အရင်ငယ်သေးတယ်တဲ့ကျွန်တော်ကနှုတ်အားတယ်လို့ဖြစ်တယ်ကျွန်တော်စကားမပြောတတ်တယ်လို့ဖြစ်တယ်ကျွန်မအားပေးခြင်းဒီအရာတွေကလ
တကယ်တင်မြင်တဲ့အမြင်ပြောင်းမှာဖယားတင်ကိုမြင်တယ်မြင်ဖို့လိုတယ်ဟာလေလုယာဖယားတင်ကိုမြင်တယ်တင်အမြင်ကိုမှန်ပြီဆိုရင်တော့တင်းတရာချင်းမှာ break through ဖြစ်လာလိမ့်မယ်အေးဖယားမြင်ခိုင်းတယ်လို့ပဲတင်မြင်ပြီဆိုတော့တင်းတရာချင်းမှာလှုပ်ရဲလာလိမ့်မယ်အစယေရမိကဘာမှမလှုပ်ရဲဘူးဖယားခိုင်းတာဒါပေမဲ့ဖယားသူ့ကိုမြင်စေတိုင်းသူမြင်တဲ့အခါမှာဒီနေ့ဖယားအလုပ်ကိုတူလုပ်လာတယ်တင်းနဲ့ကျမတို့တင်းတရာချင်းမှာလည်းကိုမြင်နေဆိုရင်တော့မတော်ရွာသားတွေလေနော်ကျမတို့တောင်းမွာလာတဲ့သူတွေအလောက်ကြီးအဆင်ပြေဒါပေမဲ့ကျမအဘိဖျားတင်နေနေလို့အဲ့ဒါဆိုတင်းတရာထင်မှာလက်ကလုံရလာလိမ့်မယ်ဟာလေလုယာဟာလေလုယာအာမင်ဒါကျမအဘိချင်းနေဖျားကင်တင်ကိုပေးတဲ့ယနေ့ revelation တွေကိုယနေ့ဖျားတင်ကိုမြင်တယ်လို့လက်ကအကောင့်ထဲပေါ်ပါဟာလေလုယာအာမင်ဖျားကင်တင်ကိုမြင်စေတယ်လို့မြင်ပါအာမင်ဖ
ဖျားတင့်ကိုမြင်တဲ့တိုင်းတင့်မြင်ပြီးဆိုတဲ့တဲ့မှာလက်တွေ့လောက်ရဲလာလိမ့်မယ်တင့်ကိုတင့်အတန်ငယ်လို့လည်းမမြင်နေမင်းနဲ့ငါကငါကိုငါတိတ်မတော်ဘူးလို့လည်းမမြင်နဲ့မိတ်ဆွေတင့်အတော်ဆုံးလို့မြင်ပါ